ရိုက်ကောမြို့မှာကရင်နေပူပေါင်းတက်တယ်နောက်ဆုတ်ပေးလိုက်ရတယ်လို့မြန်မာနိုင်ငံရဲ့သတင်းတပုတ်ရသိရပါတယ်။ကြားပြီးနေမြို့တော်ရိုက်ကောမှာဇွန်လကုန်ပိုင်းကစတင်ပြီးတက်ကနဲ့အင်အားလုံးရင်းနဲ့ပြန်လည်ထိန်းချုပ်လိုက်တာကြောင့်ရေရှည်မှာခုခံတိုက်ခိုက်ဖို့မလွယ်တော့တဲ့အတွက်ကရင်နေပူပေါင်းတက် KNDF တွေမြို့ကပြန်လည်ဆုတ်ခွာပေးလိုက်ရတယ်လို့ဒေသခံတွေကပြောကြောင်းမြန်မာနိုင်ငံကသိရပါတယ်။ရိုက်ကောမြို့ရဲ့ထောက်ဝချော်ကို KNDF ပူပေါင်းတက်တွေက9လလောက်ထိန်းချုပ်နိုင်ခဲ့ပေမဲ့အခုနှစ်ဇွန်လတွင်မှာတပ်ဘက်ကနေပြီးတော့အင်အားရာနဲ့ချီပြီးတော့ထိုးစစ်ဆင်လာတဲ့အတွက်ကြောင့် KNDF KND တပ်ပေါင်းစုတွေမြို့ကိုစုခွာလိုက်ရတာဖြစ်ပါတယ်။ရိုက်ကောမြို့ကိုဒေသခံတွေပြန်လည်နေထိုင်ကြဖို့ရွှေမီးပါဝင်ပြန်လည်ထူထောင်ရေးစစ်တင်လှုပ်ဆောင်ဖို့ဆိုပြီးတော့တပ်ဘက်ကပြောလာပါတယ်။မြို့ကိုစုခွာခဲ့ရတဲ့ဒေသခံအများစုကတော့တိုက်ပွဲတွေပြန်ဖြစ်မှာစိုးရိမ်လို့ပြန်လည်အခြေချနေထိုင်တာမျိုးထက်ခဏပြန်လာအင်တန်ရှင်းလုပ်ပြီးမြို့ကနေပြန်ထွက်ကြတာများတယ်လို့စစ်ရှောင်နေသူတွေကပြောပါတယ်။ဒါပေမဲ့ကြားပြည်နယ်လွိုင်ကော်မျိုးရှိနန်းဘော်ဝါးဈေးဘက်မှာတော့ဇူလိုင်၄ရက်နေ့မနက်အစောပိုင်းက KNDF ပူပေါင်းတပ်နဲ့စစ်တပ်ကြားနှစ်ဖက်တိုက်တွေ့တိုက်ပွဲတွေဖြစ်ခဲ့တယ်လို့သိရပါတယ်။လက်နက်ကြီးကြားရမှုကြောင့်ရဲသားပြည်သူ၃ဦးသေဆုံးခဲ့တယ်လို့လွိုင်ကော်မျိုးဒေသခံတချို့ကပြောပါတယ်။လွိုင်ကော်စေယုံကြီးကိုလက်နက်ကြီးထိတဲ့ပြည်သူလူနာ၁၀ယောက်တော့ရောက်လာပါတယ်။သုံးယောက်တော့ဆုံးပြီကြပါတယ်လူနာကအခြေအနေညင်ရင်တော့ထတ်တိုးလာဖို့ရှိပါတယ်လောလောဆယ်တော့အခြေအနေကတော့မတည်ငြိမ်သေးဘူးလို့ဒေသခံတို့ကပြောပါတယ်နံပါတ်1ဇီနီတိုင်ပွဲဟာမနေ့ကမနက်10နာရီလောက်ထိဖြစ်နေပါတယ်အနီးနားဝန်းကျင်ကပြည်သူတွေနဲ့ဈေးသက်တွေဟာအသည့်အိမ်နဲ့ကိုယ်ပိုင်အိမ်တွေမှာတင်းရှောင်နေနေရပါတယ်ဇူလိုင်4ရက်နေ့မှာနံပါတ်1ရှမ်းရက်ကွက်စင်းနီအာကစားနဲ့ကာယာသိပ်ပန်ဒေတာကုတ်ကဲမှုစစ်ဌာနချုပ်နဲ့နီးပညာတက္ကသိုလ်အနောက်ဘက်နေရာတချို့မှာတိုက်ပွဲဖြစ်ခဲ့တယ်လို့သိရပါတယ်။ဒေတာခန့်တို့ကတော့အခက်အခဲပေါင်းများစွာနဲ့မို့အိမ်ပြန်ခြင်းနေပါပြီ။ဒီစစ်ပွဲတွေအများဆုံးပြီးစေခြင်းတယ်လို့ပြောသွားပါတယ်။လက်ရှိအချိန်မှာရန်ကုန်မြို့ကိုတပ်ဖွဲ့ကအုပ်ချုပ်ရင်းနေရတယ်ပြန်လည်လည်ပတ်ဖို့အတွက်ဆောင်ရွက်နေပြီလို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောပြချင်ပါတယ်။တီဘောဒနာနာမှာတိုက်ပွဲတွေဖြစ်နေလို့ကုန်ကားနဲ့ခီးတဲ့ကားတွေပြိမိနေပါလေ။ရှမ်းပြည်နယ်မြောက်ပိုင်းတီဘောဒနာမှာဇူလိုင်၄ရက်နေ့ညနေ6နာရီခွဲဝန်းကျင်ကစပြီးတိုက်ပွဲဖြစ်ပွားလာတယ်လို့ဒေသခံတွေစီကသိရပါလေ။တီဘောဒနာမှာဖြစ်နေတယ်လို့ကြားပါလေ။အခုဖြစ်တဲ့ခက်တဲ့ကြားတယ်လို့ရေမောင်းတို့ကပြောပါလေ။ဇွန်လ25ရက်နေ့ကစပြီးကြောင်မဲနောင်ချုံမြို့နယ်မှာတိုက်ပွဲတွေဖြစ်ပွားလာတဲ့အပြင်တီဘောမှာလည်းစီးရဲချင်းတွေတင်းမာလာတာကြောင့်ကုန်ကားခီးတဲ့ကားတချို့တီဘောမှာပိတ်မိတောင်းတင်နေကြတယ်လို့သိရပါတယ်။တီဘောဒဏ္ဍာနာမှာည9နာရီမထိုးခင်လောက်ကစပြီးပြစ်ခတ်နေပါတယ်။ရေတားစီဘောကနေတွားကြပါတယ်။မြင်နေရတာပါ။တောင်ပေါ်နားဘက်ရောဒီဘက်ရောလက်လက်အကြီးသေးအတန်အစုံမှာပဲဒုံးတွေတော့မပါသေးဘူးလို့ဒေသခံအမျိုးသမီးတူကပြောပါတယ်။အခုည TNL ဘက်ကတီဘောကိုဝန်တိုက်မယ်လို့သတင်းတွေထွက်ပေါ်နေပြီးတပ်ဘက်ကလည်းအပြင်းထန်ခုခံဖို့အတွက်ပြင်ဆင်နေပါတယ်။တီဘောကနေမန္တလေးဘက်ဆစ်ရှောင်းမှထွက်လာတဲ့သူတွေကိုတီဘောနဲ့သုံးမိုင်ခွာကနန်ဟူးနဲ့ရွာကနေ TNL ကခိတ်ဒီမှာလုံးဝပြေးမသွားလို့နတ်လန်ဘက်မှာလည်းတက်ကလည်းပြေးမသွားဘူးလို့ဆိုပါတယ်ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစပြီးတီဘောမျိုးဝင်ထွက်တဲ့ကန့်သက်တင်းကျပ်ထားတဲ့လူဒေသခံတွေကပြောပါတယ်တီဘောမျိုးနဲ့ဒုထောက်ဝတီတားလေးရှိတက်စခန်းကို TNL ကဇွန်လ4ရက်နေ့ညနေ6နာရီခွဲခန်းစပြီးတော့တိုက်ခိုက်နေတယ်လို့သိရပါတယ်လက်ရှိမှာတော့ရှမ်းပြည်မြောက်ပိုင်းကလာရှိုးတီဘောကြောင်မဲနောင်ချိုးမိုးမိတ်ပြင်းမိုးကုတ်တို့မှလည်းတက်နေမြောက်ပိုင်းမဟာမိတ်တွေကြားတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်။မိုးကုတ်အရှိချမ်းမှာတော့မြို့ဝင်ထွက်ကိုတေချာကိုစစ်ဆေးနေတဲ့အတွက်ဒေသခံတွေကုန်စီတောင်ပြက်လက်နေတယ်လို့သိရပါတယ်။မိုးကုတ်မြို့ရှိချမ်းမှာတိုက်ပွဲတွေဖြစ်ပေါ်လာပြီးတော့မြို့ဝင်ထွက်သွားလာခွင့်တေချာစစ်ဆေးနေတဲ့အတွက်ဒေသခံတွေအနေနဲ့ရိတ်ခါနဲ့ကုန်စီပြက်လက်မှုကြုံတွေ့နေရပါတယ်။မိုးကုတ်မြို့အနောက်ခြမ်းချက်ပြင်ကို TNL ပူးပေါင်းတပ်တွေကတိုက်ခိုက်ပြီးတဲ့နောက်မိုးကုတ်မြို့အရှိနဲ့နောက်သွားလာတဲ့လမ်းတွေကိုပါပိတ်လာတဲ့အတွက်မြို့ရှိချမ်းမှာဒေသခံတွေကုန်စီရိတ်ခါတွေပြက်လက်နေပြီးကုန်စီနှုန်းတွေအဆမတန်မြင့်မားနေတယ်လို့သိရပါတယ်။မိုးကုတ်အရှိကနေအနောက်ကိုသွားတဲ့သူတွေခုထိပိတ်မိနေတော့မှာမိုးကုတ်ကကုန်စီနှုန်းတက်တော့အလှလုပ်ဖို့လည်းလွန်နေပြီးမြို့ကိုအပြင်ကလည်းဝင်မရကုန်ပစ္စည်းကလည်းစားသုံးစီ gas တက်စီကျပ်ဥတွေနဲ့စေးဝါးတွေလိုတယ်ဟင်းသီးဟင်းရွက်တွေလည်းလိုတယ်လျှက်စစ်မီကအခုတော့ရေအားလျှက်စစ်ကိုပေးထားတယ်လို့မိုးကုတ်ဒေသခံတို့ကပြောပါတယ်လက်ရှိမိုးကုတ်မြို့မှာ minor phone card တမျိုးသာအသုံးပြုလို့ရပြီးအဲ့ဒီ phone card မှာလည်းတကက်ကိုချက်သိမ်းချီပေါင်စည်းရှိပါတယ်ဒါအပြင်ခြေခံစားသုံးကုန်ပစ္စည်းတွေကလည်းအဆမတန်ဈေးနှုန်းမြင့်တက်နေတယ်လို့သိရပါတယ် TNL ပူပေါင်းတက်တွေထိန်းချုပ်ထားတဲ့မိုးကုတ်နောက်ခြံမှာတော့အရသားတွေဟာလောလောဆယ်မရှိတော့တလို့ဖြစ်နေပြီလို့သိရပါတယ်မိုးကုတ်ရှိချမ်းမှာတော့
ရသားတွေရှိနေသေးတယ်လို့သိရပါတယ်။ဘိုးကုံမြို့ရှေချမ်းရှိရှမ်းကြောင်းနေသားမှာဇူလိုင်လ၄ရက်နေ့ကနှစ်ဖက်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပြီးရမန်နစ်ကလည်းအရှေ့ချမ်းမှာရှိတဲ့ရွှေသားရတပ်ကို TNL နဲ့ PDF မိုးကုတ်ဗျူဟာတွေကဝန်ရောက်တိုက်ခိုက်ခဲ့တယ်လို့သတင်းတွေအရသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ထိုင်းအာဏာပိုင်တွေကတရားမဝင်မြန်မာရွှေပြောင်းအလို့သမားတွေကိုဖမ်းဆီးရေးလေးလတာစီမံချက်နဲ့လုပ်နေပြီးနေအာဏာလိုက်လံရှာဖွေဖမ်းဆီးမှုတွေပြုလုပ်နေပြီးနေဆက်ဒေသတွေမှာပုံမတင်းကျပ်လာတယ်လို့သိရပါဗျ။နိုင်ငံတိုင်းနိုင်ငံတိုင်းကမိမိနိုင်ငံလုံးခြုံရေးကိုဦးစားပေးမှာပဲလေ။နေဆက်စခန်းတွေအများကြီးလူမောင်ခိုးပွဲဆောင်ရရဲ့လမ်းတွေကိုတော့သူတို့တီးထပ်ပို့ပြီးကျမတ်စစ်စေးအရေးယူမယ်လို့သုံးသပ်ပါတယ်။မူလကတာမန်ချထားတဲ့လုံခြုံရေးနဲ့ဆိုင်ရင်တီးထပ်ပို့ပြီးတော့တင်းကျပ်လာပါတယ်။ကျွန်တော်တို့မြန်မာနိုင်ငံသားတွေကအခက်အခဲအကြောင်းကြောင့်ထိုင်းကိုလွတ်အောင်ရှောင်နေပြီးမှရအောင်စူးစမ်းပေမဲ့လက်ရှိအခြေအနေအရဖြစ်ပေါ်လာတဲ့အနေအထားအားလုံးကိုသိချလေးလာပြီးသတင်းချက်လက်တွေမှန်မှန်ကန်သိဖို့လိုအပ်တယ်လို့ထိုင်းနိုင်ငံမှာမြန်မာလူသားများအရေးဆောင်ရွက်နေသူတွေကပြောပါတယ်။ထိုင်းရှိတရားမဝင်အထောက်အထားမပြည့်စုံတဲ့ရွှေပြောင်းလုပ်သားတွေတွေ့ရှိရင်ဖမ်းဆီးဒဏ်ရိုက်နေရပြန်ပို့တဲ့အပြင်အချက်လေးချက်နဲ့နှိမ်နင်းမဲ့ရက်120စီမံချက်ကိုထိုင်းအာဏာပိုင်တွေကတရားဝင်ထုတ်ပြန်လိုက်တာပဲဖြစ်ပါတယ်။ဒီစီမံချက်ကိုဇွန်လကတည်းကစတင်ပြီး24ရက်အတွင်းတရားမဝင်ရွှေပြောင်းလုပ်သား8000နီးပါးဖမ်းခံရပါတယ်။အဲ့ဒီထက်မှမြန်မာရွှေပြောင်းလုပ်သား6000ကျော်ဖမ်းဆီးခံထားပါတယ်။စီမံချက်နဲ့ဖမ်းဆီးမှုတွေပြုလုပ်နေတဲ့ကာလမှာလာမယ့်ဇူလိုင်လ9ရက်နေ့မှာစတင်က CI လာရောက်ပြုလုပ်သူနေပါခြင်းကြောင့်ဆိုပြီး CI စာအုပ်ထုတ်ပေးခြင်းလုပ်ငန်းစဉ်ကိုပိတ်သိမ်းမယ်လို့ထိုင်းလုံခြုံရေးဌာနကလည်းထုတ်ပြန်ထားပါတယ်။ဖမ်းဆီးခံရသူတွေထံမှာအလုပ်လုပ်ခွင့်ဝပါမရှိပေမဲ့နေရာမတူဘဲလုပ်ကိုင်တဲ့သူတွေလည်းအဖမ်းခံရပါတယ်။ထိုင်းဥပဒေအရအထောက်ထားမဲ့အလုပ်လုပ်ကိုင်ခွင့်မရှိတဲ့အလုပ်သမားတွေအနေနဲ့လုပ်ကိုင်ခွင့်မရှိတဲ့အလုပ်မျိုးစားကိုလုပ်ကိုင်လာရင်ဒဏ်ငွေပတ်9,000နဲ့5,000အထိပေးဆောင်ရပါမယ်။နိုင်ငံကိုလည်းပြန်ပို့ခံရမယ်လို့သိရပါတယ်။လက်ရှိစီမံချက်နဲ့လိုက်လံရှာဖွေရာဈေးဆိုင်ဆက်ရုံအလုပ်ရုံဆောက်လုပ်ရေးလုပ်ငန်းနဲ့စားသုံးဆိုင်လုပ်ငန်းအစရှိတဲ့နေရာပေါင်း203ခုမှာဝင်ရောက်ဖမ်းဆီးခဲ့ပြီဖြစ်ကြောင်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ပြောချင်ပါတယ်။ရုရှား-ယူကရိန်းစစ်ပွဲကိုတရက်အတွင်းအဆုံးသတ်ပေးမယ်လို့ဒေါ်နယ်ထရန့်ကပြောနေပါတယ်။အမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်ကတူတာအမေရိကန်သမ္မတအဖြစ်နောက်တစ်ကြိမ်ရွေးကောက်ခံရရင်ရုရှား-ယူကရိန်းစစ်ပွဲတရက်အတွင်းပြေလည်မှုရရှိစေဖို့လှုံ့ဆော်ပေးနိုင်တယ်လို့ပြောပါတယ်။ဒါပေမဲ့ကုလသမဂ္ဂဆိုင်ရာရုရှားတန်မဲကြီးကတော့ဒေါ်နယ်ထရန့်ကပြောကြားချက်ဟာမဖြစ်နိုင်ဘူးလို့ဆိုပါတယ်။ဒါအပြင်ယူကရိန်းကလည်းဒေါ်နယ်ထရန့်ပြောကြားချက်နဲ့ပတ်သက်ပြီးလုံးဝလက်မခံဘူးလို့ဆိုပါတယ်။ဒေါ်နယ်ထရန့်ရဲ့ပြောကြားမှုတွေနဲ့ပတ်သက်ပြီးသတင်းထုတ်တွေမီးမြှင့်ချိန်မှာရုရှားတန်မဲနေပန်စီယာကယူကရိန်းပြည်ပကကိုဘရုတ်တရားတည်းဖြည့်ဆည်းနိုင်မှာလဲလို့ပြောပါတယ်။2023က CNN Town Hall စီစဉ်မှာဒေါ်နယ်ထရန့်ကသူတို့တွေတေးကြနေပါပြီ။ရုရှားတွေယူကရိန်းတွေပေါ့အဲ့ဒီလိုတေးကြပျက်စီးတာကိုရပ်တန့်စေချင်ပါတယ်။ကျွန်တော်သာဆို24နှစ်အတွင်းရပ်တန့်နိုင်တယ်လို့ပြောပါတယ်။ဒါအပြင်ဒေါ်နယ်ထရန့်ကသူဟာယူကရိန်းသမ္မတဇယ်လန်စကီရုရှားသမ္မတပူတင်တို့နဲ့တွေ့ဆုံပြီးမှသာဒီစစ်ပွဲအဆုံးသတ်လိုက်မယ်လို့ပြောပါတယ်။ဒေါ်နယ်ထရန့်ကဒီစကားကိုမဲဆွတ်စီရင်ခြင်းကာလထက်တလဲလဲလိုက်ပြောခဲ့ပြီးပြီးခဲ့တဲ့သတင်းဘက်ကဘိုင်ဒန်နဲ့ပြုတ်တဲ့စကားစစ်ထုတ်ပွဲမှာလည်းထပ်ပြောပါတယ်။တကယ်လို့ကျွန်တော်တို့မှာသမ္မတစစ်စစ်တူပူတင်ကလေးစားရတဲ့သမ္မတတူသာရှိမယ်ဆိုရင်ပူတင်ဟာယူကရိန်းကိုဘယ်တော့မှကျူးကျော်မှာမဟုတ်ဘူးလို့ဒေါ်နယ်ထရန့်ကပြောပါတယ်။ဒါပေမဲ့ရုရှားသမ္မတပူတင်ကတော့ဒီရွေးကောက်ပွဲမှာဒေါ်နယ်ထရန့်နဲ့ဂျိုးဘိုင်ဒန်ဘယ်သူကိုထောက်ခံလဲဆိုရင်ဂျိုးဘိုင်ဒန်ကိုထောက်ခံနေတော့မယ်လို့ပြောပါတယ်။ရုရှားသံအမကြီးနီဗန်စီယာက2022 AB ကတူရကီနိုင်ငံအစ္စတန်ဘူမှာရုရှားနဲ့ယူကရိန်းကြားသဘောတူညီမှုရခဲ့တဲ့အချိန်တွေဖြစ်ခဲ့ပါတယ်လို့ပြောပါတယ်။အဲ့ဒီအချိန်ကတော့ယူကရိန်းစစ်ပွဲဟာအဆုံးသတ်ဖို့ဖြစ်ကောင်းဖြစ်နိုင်ခဲ့လိမ့်မယ်လို့ဆိုပါတယ်။ဒါပေမဲ့အနောက်နိုင်ငံတွေက2022 AB လငြိမ်းချမ်းသဘောတူညီချက်ကိုတားမြစ်ခဲ့တာကြောင့်ရုရှားကိုဆက်လက်တိုက်ခိုက်နိုင်မှုဖြစ်သွားတယ်ဆိုပြီးအဲ့ဒီဆွေးနွေးချက်ဟာပြည့်ပြည့်သွားကြောင်းပြောပါတယ်။